အဓိကတော့ခုနောက်ပိုင်းကအမပြောသလိုပေါ့နော်ဟိုစိုက်ကူးရရဲ့လည်းဟိုကျဲလာဆိုတော့ဟိုဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကတော့အဲ့လိုမျိုး quantity ထက်ကိုအဲ့လိုမျိုး quality ကိုပို့ပြီးတော့ဥစားပေးခြင်းတယ်အဲ့လိုမျိုးကိုရိုက်တဲ့ဇလန်းဆိုလို့ရှိရင်လည်းဒါကိုကိုရိုင်းလည်းကြိုက်တယ်ဒါပရိသတ်လည်းကြိုက်မဲ့အာ character မျိုးပဲရိုက်ခြင်းတယ်ပြီးတော့လည်းအဲ့လိုမြင်နေကြပုံစံမျိုးမဟုတ်တဲ့ဟာမျိုးလေးတွေပဲပြခြင်းတာပေါ့နော်အဓိကတော့ကိုယ့်ဘက်ကလည်းဟိုဝမ်းစာဖြည့်ပြီးတော့မှတကယ်ဟိုစိတ်ကျဉ်တဲ့မဲ့ဟာမျိုးလေးပဲပြခြင်းတယ်ဟုတ်အဲဒါဖုံဖုံရဲ့မွေးနေ့အမက်ခင်ဝါရဲ့အလှူဖြစ်တဲ့အတွက်လည်းဒါဖုံဖုံကလည်းကျွန်တော်ပြောထားတာလည်းကြာပြီဖုံဖုံမွေးနေ့ကိုရှိပေးပါဆိုတော့ကျွန်တော်လည်းအဲဟိုခီးရီသွားဖို့ရှိတယ်ဒါပေမဲ့လည်းဟိုဗာလေဖုံဖုံမွေးနေ့ပြီးမှပဲသွားဖြစ်တာပေါ့ဟုတ်ကဲ့လို့ဖြစ်တယ်ပေါ့နော်အဲမရောက်ဖြစ်ဘူးဆိုတော့တပတ်ကို3-4ချိန်တော့ရောက်ဖြစ်တယ်ဖုံဖုံအကြောင်းဆိုတော့ဟိုဖုံဖုံအလှူတွေပါရှိရဲဆိုလို့ရှင်လည်းကျွန်တော်အဲ့လိုကက်ပီကနေလိုက်ဖြစ်တာများပါတယ်ဟုတ်ရှိတာပေါ့ရိုက်လည်းခံရတယ်အဲအဲ့လိုမျိုးဟိုမကြိုက်တာတွေလောက်တာတော့ပြီးလို့ရှိရင်အဲ့လိုသူစူတဲ့ခါမျိုးတွေရှိရပေါ့အခုလိုမျိုးဒါဖုံဖုံတိတ်ခါထက်အလှူလုပ်တဲ့အတွက်မမလည်းအများကြီးပို့ပြီးတော့အောင်မြင်ပါစေလို့ပြောချင်ပါတယ်ခင်ဗျာလက်တလုံးကတော့အခုကြော်ညာလေးရိုက်ဖြစ်တယ်ပြီးတော့ဒီနောက်ထပ်ရိုက်မဲ့ project တွေအတွက်ကိုအကျိုးတင်ပြင်ဆင်နေပေါ့နော်ခီးရေးသွားဖို့လည်းရှိဟုတ်အခုကနောက်လာကြာလို့ရှိရင်တော့ကျွန်တော်ဒါမဲဆောက်ဘက်သွားပြင်မှာပေါ့နော်ဆိုင်ဖုံဘွဲတစ်ခုနဲ့သွားပြင်မယ်ဆိုတော့အဲ့ခါကြာလို့ရှိရင်လည်းအနာနီလို့ရှင်ကျွန်တော်တင်ပေးမယ်ပေါ့နော်ဆိုတော့အဆင်ပြေတဲ့ပရိသတ်တွေလည်းလာရောက်ပြီးတွေ့ဆုံလို့ရပါတယ်ဟုတ်ကဲ့မှလည်းပါပါဟုတ်ကဲ့တဘောချပါတယ်ဟိုပြည်တွင်းရောပြည်ပေါ်ကျွန်တော်ခီးထွက်နေရရင်ပျော်နေရဆိုတော့အဓိကဟိုသွားလို့ရှင်တော့ကိုတယောက်တည်းဆိုတာတကောလို့မျိုးအမားရောမိသားစုတွေပါရင်တော့ပို့ပြီးတော့ဒါ family trip လည်းဖြစ်တယ်ဒါအလုပ်ခီးစဉ်လည်းဖြစ်တယ်ဆိုတော့ပို့ပြီးတော့ပို့ပျော်ဖို့ကောင်းတာပေါ့နော်ဟုတ်ပကံကတော့အဲ့လိုကိုအိမ်လူတော်ဖြစ်နေပြီဆိုတော့ခီးထွက်တယ်လို့မခံစားရတော့ဟိုရောက်လို့ရှင်ကျွန်တော်ရှိနေတဲ့ချိန်ဆိုလို့ရှင်တော့လို့တချို့ပရိသတ်တွေဆိုလို့ရှင်လာတဲ့လူတွေပေါ့နော်ဧည့်သည်ဆိုလို့ရှင်ပို့လိုက်ပို့ပေးပါအောင်ဒီလိုက်ပို့ပေးပါအောင်ဆိုတော့ကျွန်တော်အားရင်တော့လိုက်ပို့ပေးဖြစ်တယ်အဲ့လိုမျိုးပေါ့နော်အဓိကတော့ဟိုကိုစီမလာတဲ့လူတွေစိတ်ချမ်းသာဖို့ပြီးတော့လည်းဟိုတခုခုလိုအပ်တာမရှိဖို့အတွက်ကိုဟိုကိုဘက်ကတော့တက်နိုင်တဲ့လောက်တော့ဖြည့်ဆည်းပေးတာပေါ့ဟုတ် complaint တွေကတော့ရှိရပါပေါ့နော်အလုပ်သဘောရအဲ့လိုမျိုးဟိုအဲ့လိုမျိုးကိစ္စလေးတွေလည်းရှိရရှိပါဒါပေမဲ့လည်းအနေချင်းပါပဲခင်ဗျာဟုတ်ဟောအဲ့လိုတော့မရှိပါဘူးကျွန်တော်တို့ကဒါမိသားစုလုပ်ငန်းပဲဆိုတော့အွန်လုံးတူတူလောက်ကြတာပေါ့ဟုတ်ဟုတ်ကဲ့အဓိကကတော့ဟိုပေါ့အဲ့လိုမျိုးမိသားစုလုပ်ငန်းဆိုတာတစ်ခုအဲ့လိုဟိုအဖေရဦးစီးတယ်ပြီးတော့ကျွန်တော်နဲ့အမားနဲ့ကျွန်တော်အားရင်အားတယ်လို့သွားပြီးတော့အဲလောက်ဖြစ်တာပေါ့နော်ဟုတ်အဲ့လိုမျိုးတော့ရှိရဲဒါပေမဲ့တချို့ဇလန်းတွေကြတော့ကျွန်တော်တို့ကိုယ်တိုင်လည်းအဲ့လိုတိတ်ပြီးတော့မလောက်ချင်တဲ့ဟာမျိုးလေးရှိရဲပြီးတော့ဟိုတိတ်မကြိုက်တဲ့ဇာမျိုးလေးကြီးကြတော့လေအဲ့လိုမျိုးလက်မခံဖြစ်ဘူးပေါ့နော်ဟုတ်ပြောတာတွေရောရှိပါတယ်ဟုတ်အဓိကကတော့အဲ့လိုမျိုးနှစ်ယောက်ဆက်ဆိုလို့ရှင်တော့အများတော်ဖြစ်အမကသူကိုယ်တိုင်မဆုံးဖြတ်ပဲနဲ့ကျွန်တော်ကိုလည်းဆုံးဖြတ်ခွင့်ပေးရဲအဲ့လိုဇက်ကိုလည်းတခြားရှင်းပြပြီးတော့လှုပ်ချင်လားလှုပ်ချင်တယ်ဆိုလို့ရှင်တော့အတူတူလှုပ်ကြမယ်ကြေးပြီးမလှုပ်ဘူးဆိုလို့ရှင်လည်းဒါ cancel လုပ်တာပေါ့နော်ညင်းလိုက်တာပေါ့အဲ့လိုပါပဲဟုတ်အဓိကကတော့ခုနောက်ပိုင်းကအမပြောသလိုပေါ့နော်ဟိုရှိုက်ကူးရရဲ့လည်းကျဲလာဆိုတော့ဟိုဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကတော့အဲ့လိုမျိုးquantity တက်ကိုလိုမျိုး quality ကိုပို့ပြီးဥစားပေးခြင်းတယ်အဲ့လိုမျိုးကိုရိုက်တဲ့ဇလန်းဆိုလို့ရှင်လည်းဒါကိုကိုရိုင်းလည်းကြိုက်တယ်ဒါပရိသတ်လည်းကြိုက်မဲ့character မျိုးပဲရိုက်ခြင်းတယ်ပြီးတော့လည်းအဲ့လိုမြင်နေကြပုံစံမျိုးမဟုတ်တဲ့ဟာမျိုးလေးတွေပဲပြခြင်းတာပေါ့နော်အဓိကတော့ကိုဘက်ကလည်းဝမ်းစာဖြည့်ပြီးတော့မှတကယ်ဟိုစိတ်ကျဉ်တဲ့မဲ့ဟာမျိုးလေးပဲပြခြင်းတယ်ဟုတ်အဲ့လိုမျိုးတော့မခံစားရပါဘူး तू ဒါလည်း तू လမ်းကြောင်းနဲ့ तू ဒါကျွန်တော်အောင်မြင်ဆုံးနဲ့မြင်စေချင်တယ်သူအဲ့လိုအများကြီးလက်ဒီထက်မကအောင်မြင်စေချင်တယ်အဲကျွန်တော်ကိုရိုင်းလည်းအများကြီးစူးစမ်းဖို့လိုသေးတယ်အဲ့အတွက်လည်းအများကြီးပို့ပြီးတော့စူးစမ်းမယ်အဲလိုအပ်တာလေးလည်းဖြည့်မယ်အနုပညာဝန်ဆောင်ရည်လည်းဖြည့်မယ်ပေါ့နော်ဟုတ်ဟုတ်အဲအဲ့လိုမျိုးတော့ရှိပါတယ်ဒါမဲ့လည်းကျွန်တော်ကိုရိုင်းကကျွန်တော်တွားမယ်လမ်းကြောင်းကျွန်တော်သိရတယ်ဆိုတော့ဘူးဘာပြောပြောကျွန်တော်သိပြခင်မဆိုင်ဘူးကိုတွားမယ်လမ်းကြောင်းကိုယ့်ကိုပဲသုံးဖြတ်ပြီးသားမလို့ကျွန်တော်ရအောင်တွားမှာဟုတ်အဲအဲ့လိုမျိုးအချိန်တွေကတော့ရှိရဒါမဲ့အဲကျွန်တော်ကိုယ့်ကိုပဲဟိုဘယ်သူမှတိတ်ပြီးမပြောပြဖြစ်ဘူးပေါ့နော်တခုစိတ်တက်ကြရဲစိတ်ညစ်တဲ့အချိန်မျိုးဆိုလို့ရှိရင်ကိုယ့်ကိုပဲအဲပြန်ပြီးတော့ healing ပြန်လုပ်ဖြစ်တာများတယ်ပေါ့နော်ဆိုတော့အဲ့အချိန်မှာ gym ဆော့ဖြစ်တာတို့ပြီးလို့ရှိရင်စာအုပ်ဖတ်တာတို့ပြီးတခြားဟိုလှုပ်ရှင်တဲ့ activities တွေအဲ့လိုငင်းစီးတာတို့အဲ့လိုမျိုးလေးပဲလုပ်ဖြစ်တယ်ဆိုတော့စိတ်ညစ်တဲ့အချိန်တော့ရှိတယ်ဒါပေမဲ့လည်းကြော်ဖြတ်နိုင်တယ်ပေါ့နော်ကျွန်တော်ကိုယ်တိုင်လည်းမသိဘူးသူဆိုတော့အဲလူဝဲဖြစ်ဖြစ်ဒါတော့သူလို့ဝနိုင်တယ်လည်းပြောလို့ရမှာပေါ့เนาะသူကိုယ်ကကျွန်တော်တို့ကိုယ်ကလည်းတိတ်ချမသိဘူးသူ့ရဲ့ဟာဆိုတော့သူ့ရဲ့တင်းဆိုတော့အဲ့ဒါထွက်လာလို့ရှိရင်လည်းထွက်လာပဲပေါ့ဟုတ်
ဘယ်လိုလူမျိုးနဲ့ဆိုရင်ဆိုတော့ဟိုဘယ်လိုပဲဖြစ်ဒါကိုယ့်ရဲ့လက်တွဲပေါ့ဆိုတာတသက်လုံးကိုယ့်နာမှာအမြင်နဲ့ရှိနေပြီးတော့ဟိုသူ့လိုအပ်ချက်တွေပြီးရင်သူ့လိုချင်တာတွေသူဖြစ်ချင်တာတွေအကုန်လုံးဘေးကနေပြီးတော့အဲ့လိုပါရမီဖြည့်ပေးမဲ့လူမျိုးဆိုတော့အဲသဘောတူပါတယ်ဟုတ်အဲ့တော့ကျတော့လေအဓိကအခုကအဲ့လိုဟိုအဲ့အလုပ်ကိစ္စကိုပို့ပြီးတော့ဦးစားပေးနေရဆိုတော့အဲ့ဒါတွေတိတ်ပြီးတော့မစင်စားဖြစ်နေတာဟုတ်အဲ့လိုတော့လည်းမဟုတ်ပါဘူးချစ်တတ်တဲ့စိတ်ဓာတ်ရှိပါတယ်ချိန်မတန်သေးဘူးဆိုတာတကူအဲ့လိုမျိုးခုခုကိုတီဆောက်နေရတဲ့ကာလဖြစ်နေတော့ဟိုတခြားလူတွေကိုအချိန်ပေးဖို့တကူကိုပို့ပြီးတော့အချိန်ပေးရဲအဲပြီးတော့ကိုဘက်ကဟို ready ဖြစ်တဲ့အချိန်ကြတော့မှပဲဒါအဲ့လိုမျိုးချပြချင်ပါတယ်ဟုတ်အဲကျွန်တော်အားပေးကြတဲ့ပရိသတ်ကြီးအားလုံးပဲစိတ်ချမ်းသာခြင်းကိုကြားမှာခြင်းနဲ့ပြည့်စုံပါစေလို့ပြောချင်ပါတယ်ခင်ဗျာအားလုံးပဲအဲလာမယ့်အနုပညာလှူရှာမှုတွေမှာလည်းအားပေးကြဖို့တော့ပြောချင်ပါတယ်ခင်ဗျာကျေးဇူးပါ